Schön, dass ihr da seid. Bin ich die Rätsel, Maja. ရှင်ဝဲလို့ရှင်ရင်25ပဲအပြင်ဆက်လို့ပြောနေတာကိုအကြောင်းပြုကြလားဒီဆက်စရာပါလေမိလင်းအခေါ်ရှင်25ပဲရေကိုအလွိုင်းတစ်ပဲပေါင်းဆက်ထားတာကိုပြင်ဆက်လို့ခေါ်တာပါအတွင်းဆက်စရာလည်းရှိသေးတယ်နော်ဒါဆိုအတွင်းဆက်ကဘယ်လိုဖြစ်လာတာလဲရှင်25ပဲရေကိုအလွိုင်းတစ်ပဲပေါင်းဆက်ထားတာကိုပြင်ဆက်လို့ခေါ်တာပါဒါကြောင့်ပြင်ဆက်ကဒါလေအတွင်းဆက်ထဲရှင်ရွှေသေးပုံမူကောင်းပုံပြီးကွာလတီတက်မိတ
တွေကိုမကြောက်ခဏကြားဖို့ကြမှာပါဒီလိုမကြောက်တတ်ပြီးရွှေစစ်တဲ့အခါရွှေချိန်လုံးဝရမတော်ဘူးဆိုတဲ့အကြောင်းလေးကိုသိပေးခြင်းလိုပါရှင်နောက်ပြီးအယောင်မမိန်သားတဲ့ရွှေဆိုတာကဘာမှမရှိပါဘူးဒါကအထက်မခက်လောက်ခင်ရွှေပါဒါကအထက်ခက်လောက်ဘူးရွှေပါဒီလိုအထက်ခက်လောက်ဘူးသားရွှေတွေကိုစနစ်တကျအယောင်တိထောက်လောက်ပေးထားတာမို့ဒီလိုဝဝင်းရွှေဆိုပြီးတစ်ချက်လက်နေတာပါသူကမူလရွှေရဲ့အယောင်မဟုတ်တဲ့အတွက်ကြောင့်အထိတ်တန်းလာရင်တော့အယောင်မိန်သွားနိုင်ပါရဲ့ရှင်ဒါလည်းစစ်မှုကူနေတော့ဇက်ထက်မှာအယောင်တိလို့ရပါတယ်ရွှေကဝင့်နေရင်ဖြစ်ွက်ကြည့်ပေါ်လာတယ်ရွှေမစစ်လို့လားမဟုတ်ပါဘူးအဲ့ဒါကသဒ္ဓါထီရပါကိုသုံးနေကြလို့ရှင်ပေါင်းသားအလောက်ကုန်ဒီမှာပါတဲ့သဒ္ဓါနဲ့တွေ့တဲ့အခါမှာရွှေကပြန်ွက်ကြည့်ပေါ်လာတာဖြစ်ပါရဲ့ရှင်ဒါလည်းမိမောင်ရောင်တင်လိုက်တဲ့ဆိုရင်ပျောက်သွားမှာပါနော်ဒါနဲ့အကောင်းဆုံးရှင်ဆိုတာရှိလားဘယ်နိုင်ငံကထက်တာလဲပြန်ရခိုင်လုံးတက်တင်လာတဲ့ရွှေကအကောင်းဆုံးပါပဲအကောင်းဆုံးရှင်ထက်တဲ့နိုင်ငံရဲ့လို့တော့မရှိပါဘူးရှင်စမေးစမြားအနေနဲ့ပြန်ရခိုင်တို့တက်ဆင်ထားတဲ့ကောင်းဆုံးရှေ့ကိုလိုချင်နေဆိုရင်တော့ဒီလင်အခေါင်တို့မဟုတ်အကယ်ဒမီရှေ့ကိုတောင်းပြပြီးအထက်ထပ်လုံရောင်းချပေးနေတယ်။ဒါနဲ့တော့ရတဲ့ဒီကိုရောက်လာလာနေလို့ဖိတ်ခေါ်ပါရစေ။ဒီဗီဒီယိုလေးကစမေးစီတို့အတွက်အကျိုးရှိရဆိုရင်အများသိအောင်လေး like နဲ့ share လုပ်ပို့ကြပါအောင်နော်။